မင်္ဂလာပါရှင်။အဇာတိမြန်မာပိုင်းအစည်းအဝေးကိုစတင်နေပါပြီ။စမကလောရယ်ပါ။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ရိုဟင်ဂျာအရေးဖြေရှင်းခြင်းဟာတူရကီအတွက်တာဝန်တရဖြစ်ကြောင်းတန်အမတ်ကြီးပြောကြားတယ်ဆိုတဲ့သတင်းနဲ့အငင်းပွားနေတဲ့တောင်တရုတ်ပင်လယ်အတွင်းကျိုးစုတည်ဆောက်မှုမှာပါဝင်တဲ့ကုမ္ပဏီတွေကိုကန့်အရေးယူတယ်ဆိုတဲ့သတင်းတွေပဲဖြစ်ပါတယ်ရှင်။ရိုဟင်ဂျာများကိုကူညီဆောင်ရှောက်သွားရန်နဲ့ရိုဟင်ဂျာများဆုံးရှုံးသွားသောအခွင့်အရေးများနဲ့အတူတိုက်ခါရှိစွာနေရပြန်နိုင်ရေးဟာတူရကီနိုင်ငံရဲ့နိုင်ငံခြားရေးမူဝါဒတွေမှအဓိကအချက်တစ်ချက်ဖြစ်ကြောင်းဘင်္ဂလားဒေ့ရှ်နိုင်ငံဆိုင်ရာတူရကီသံအမတ်မူစတာဖာအုစမန်ဒူရန်ကပြောကြားခဲ့ပါတယ်။2019ခုနှစ်မှာမြန်မာအစံဖက်စစ်တပ်များနဲ့ရခိုင်အစွန်းရောက်များရဲ့တိုက်ခိုက်မှုတွေကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးခိုလုံနေရတဲ့သိမ်းနှစ်ချီသောရိုဟင်ဂျာများကိုဒီနေ့တိုင်ကူညီဆောင်ရှောက်ပေးကြောင်းသိရပါတယ်။စာနယ်ရိက္ခာများ၊စေကံများ၊အထွေထွေလိုအပ်ချက်များနဲ့အတူကန်ဒေါ်လာ6သန်းထိကူညီထောက်ပံ့ထားကြောင်းလည်းသိရပါတယ်။အလားတူတူရကီဆရာဝန်များနဲ့သူနာပြုပေါင်းများစွာကလည်းကျန်းမာရေးဆိုင်ရာပြုစုစောင့်ရှောက်မှုများပြုလုပ်ပေးနေကြောင်းသိရပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံရှိရိုဟင်ဂျာဒုက္ခသည်စခန်းတွင်လက်ရှိကူညီထောက်ပံ့လျက်ရှိသောတူရကီ NGO အဖွဲ့အစည်းများမှ Turkish Cooperation and Coordination Agency TIKA, AFAD, the TurkishRepresent the Turkish Diyanet Foundation နဲ့အခြား NGO ပေါင်းများစွာလည်းပါဝင်ကြောင်းသိရပါတယ်အငင်းပွားနေတဲ့တောင်တရုတ်ပင်လယ်တွင်တရုတ်ရဲ့ကျွန်းတူတွေနဲ့စစ်စခန်းတွေတိစောက်တာမှပါဝင်ခဲ့တယ်လို့ဆူဆွဲပြောဆိုထားတဲ့တရုတ်ကုမ္ပဏီ24ခုနဲ့လူပုဂ္ဂိုလ်အများအပြားကိုအမေရိကန်ပြည်ထောင်စုကဗိုလ်တပ်နေကတန်းခတ်ပိတ်ဆို့အရေးယူမှုတွေချမှတ်ခဲ့ကြောင်းသိရပါတယ်။ဆောက်လုပ်ရေးစီမံကိန်းတွေကိုတာဝန်ယူခဲ့တဲ့ဒီကုမ္ပဏီတွေဟာတရုတ်စစ်တပ်ကိုအားပိတ်ကူညီတဲ့အခန့်ကဏ္ဍကနေပါဝင်ခဲ့တယ်လို့အမေရိကန်စီးပွားကူးသန်းဝန်ကြီးဌာနကထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါတယ်။အဆိုပါစီမံကိန်းတွေမှာပူပေါင်းပါဝင်ကူညီခဲ့တဲ့တာဝန်ရှိသူလူပုဂ္ဂိုလ်တဦးချင်းစီကိုလည်းအမေရိကန်နိုင်ငံတွင်ဝင်ရောက်ခွင့်ဗီဇာပိတ်ပင်ထားတယ်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီးမိုက်ပွန်ပီယိုရဲ့ထီးခြားထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါတယ်။2013ခုနှစ်ကစပြီးတရုတ်နိုင်ငံဟာနိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေကိုအသုံးပြုပြီးအငင်းပွားနေတဲ့တောင်တရုတ်ပင်လယ်ထဲကအေကသုံးအောင်ချော်တဲ့နေမြေတွေကိုသိမ်းယူခဲ့တာကြောင့်ဒေသတွင်မတည်ငြိမ်မှုတွေဖြစ်ပေါ်ခဲ့တယ်လို့အိန္ဒိယနိုင်ငံတွေရဲ့အချုပ်အခြာအာဏာကိုထိပါခဲ့ပြီးသဘာဝပတ်ဝန်းကျင်ပြန့်ရွှေ့မှုတွေကိုဖြစ်ပေါ်စေခဲ့တယ်လို့ပွန်ပီယိုကပြောကြားခဲ့ပါတယ်။ယခုလိုအရေးယူတန်းခတ်ပိတ်ဆို့မှုတွေချမှတ်လိုက်တဲ့အပေါ်တရုတ်နိုင်ငံကတစုံတရာမှတ်ချက်ပေးပြောကြားခြင်းမရှိသေးကြောင်းသိရပါတယ်။ဂျီနန်နဲ့သဘာဝတငွေအရင်အမြင့်တွေအများအပြားရှိတဲ့တောင်တရုတ်ပင်လယ်80ရာခိုင်နှုန်းကိုတရုတ်တို့ကပိုင်ဆိုင်တယ်လို့ကြေညာထားပါတယ်။ဒေသတွင်းတခြားနိုင်ငံတွေဖြစ်တဲ့ဘရူနိုင်း၊မလေးရှား၊ဖိလစ်ပင်း၊ထိုင်ဝမ်နဲ့ဗီယက်နမ်နိုင်ငံတွေကလည်းတောင်တရုတ်ပင်လယ်တစ်စိတ်တစ်ပိုင်းကိုပိုင်ဆိုင်ကြောင်းကြေညာထားပါတယ်။တောင်တရုတ်ပင်လယ်ကရေလမ်းကြောင်းကိုအသုံးပြုပြီးနှစ်စဉ်ပုံသွင်းမှုပမာဏအမေရိကန်ဒေါ်လာ3ထရီလီယံလောက်ရှိတဲ့ကုန်တင်သင်းမော်တွေဖြတ်တန်းသွားလာနေတာဖြစ်ပါတယ်။အမေရိကန်တို့အရေးယူတဲ့ကုမ္ပဏီတွေထဲမှာ China Communication Construction Company နဲ့ China Shipbuilding Group တို့လည်းပါဝင်ပါတယ်။ SRT မြန်မာပိုင်းအစီအစဉ်ကိုအချိန်နဲ့တပြေးညီကြည့်ရှုနာဆင်နိုင်ဖို့SRT TV YouTube Channel ကို Subscribe လုပ်ပြီးဝေကောက်ခေါင်းလုံးလေးကိုနှိပ်ထားလိုက်ပါ SRT TV ရှင်အစီအစဉ်များကို SRT TV Website SRT TV Facebook နဲ့ Twitter မှာတစင်ကြည့်ရှုနားဆင်ပါရန်ဖိတ်ခေါ်လိုက်ပါတယ်ရှင်